မင်္ဂလာပါခင်ဗျာ Washington DC မြို့တော် VOA American တန်ကနေ2024ခုနှစ်အောက်တိုဘာလ22ရက်ဗုဒ္ဓဦးနေ့ညနေရင် TV စီစဉ်တွေကိုမြန်မာစံတော်ချိန်ညနေ9နာရီကနေ9နာရီခွဲထိလိုက်ရိုက်ထုတ်လွှင့်ပေးတော့ပါမယ်IS စစ်သွေးကြွတွေရဲ့လုပ်ရက်တွေဟာလူမျိုးတုံးတက်ဖြတ်တဲ့ရာဇဝတ်မှုအထိဖြစ်နိုင်တယ်လို့ကုလသမဂ္ဂအစိုးရအရာရှိတူကပြောပါတယ်။ဟောင်ကောင်မှာဆန္ဒပြသူတွေနဲ့အာဏာပိုင်တွေကြားဆွေးနွေးမှုတွေရှိခဲ့ပေမဲ့တိုးတက်မှုမမေ့ရမရှိခဲ့တာကြောင့်နောက်ထပ်ဆွေးနွေးသင့်မသင့်ကျောင်းသားတွေကစဉ်းစားနေကြပါတယ်။ထိုင်းနိုင်ငံမှာလူသတ်မှုနဲ့ဆွတ်ဆွဲခံထားရတဲ့မြန်မာနိုင်ငံသားတဦးကအပြစ်ရှိကြောင်းအစိုးရကဝန်ခံထားတာကိုပြန်လည်ရုပ်သိမ်းလိုက်ပါတယ်။ဥပမာဆိုနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်။အီရတ်နိုင်ငံကယာဇီဒီလူနည်းစုတွေပေါ် IS အစ္စလာမ်စစ်သွေးကြွတွေရဲ့ကျူးလွန်မှုဟာလူမျိုးတုံးသတ်ဖြတ်ဖို့ကြိုးစားတဲ့ပြစ်မှုအထိမြောက်နိုင်တယ်လို့ကုလသမဂ္ဂတာဝန်ရှိသူတူကပြောလိုက်ပါတယ်။အစ္စလာမ်ဘာသာရေးဝင်မှုညင်းဆန်သူယာဇီဒီတွေကိုစစ်သွေးကြွတွေကတပ်ပစ်တဲ့ထောက်ထားတွေရှိတယ်လို့လူခွင့်ရေးဆိုင်ရာကုလသမဂ္ဂလည်းထောက်ပြမှုချုပ် Ivan Samonovich ကအီရတ်ကနေပြန်လာပြီးတဲ့နောက်အင်္ဂါနေ့မှာပြောလိုက်တာပါ။ IS စစ်သွေးကြွတွေဟာအီရတ်မြောက်ပိုင်းကိုအော်ဂိုလာမှာဝင်ရောက်ပြီးကြတဲ့ကဆိုရင်ယာဇီဒီလူနည်းစုဝင်ရာပေါင်းများစွာကိုတပ်ပစ်ခဲ့ပြီးရဘောများစွာသောအမျိုးသမီးနဲ့မိန်းကလေးငယ်တွေကိုဖမ်းထားပါတယ်။ Syria နဲ့ Zenna ကစင်ဂျာတောင်ကို IS တွေကသိမ်းလိုက်တာကြောင့် American ကပထမဆုံးလေကြောင်းတိုက်ခိုက်မှုစလုပ်ပါတယ်။အခုဆိုရင်ဒီလေကြောင်းတိုက်ခိုက်မှုမှာနိုင်ငံစုံပါဝင်နေပြီး Iran နဲ့ Syria က IS ပစ်မှတ်တွေကိုတိုက်ခိုက်နေပါတယ်။ Syria မြောက်ပိုင်းက Kurdish လက်နက်ကင်တွေအတွက်ရည်ရွယ်တဲ့လက်နက်ခရံမီးကျောက်တွေကိုဒီသတင်းမှအစောပိုင်းမှာ American ကကုန်တင်လေယာဉ်နဲ့လေကြောင်းကနေချပေးပါတယ်။ဒါပေမဲ့လည်းလက်နက်ခဲယံတစ်တာအနည်းဆုံးတစ်လုံးဟာ IS တွေလက်ထဲရောက်သွားတယ်လို့လူရှားသူတွေကပြောပါတယ်။မျက်နှာဖုံးစွတ်ထားတဲ့လက်နက်ကင်တွေကလက်ပစ်ဘုံတွေ၊ခဲယံမီးကျောက်တွေနဲ့ RPG လက်နက်တွေကိုစစ်ဆေးနေတာ IS လိုလာတဲ့မီဒီယာအဖွဲ့တစ်ဖွဲ့ရဲ့ဗီဒီယိုမှာတွေ့ရပါတယ်။မြောက်ကိုရီးယားကအင်္ဂါနေ့မှာပြန်လွှတ်ပေးလိုက်တဲ့အမေရိကန်နိုင်ငံသား Jeffrey Fowler ကသူ့အတွက်အမေရိကန်လူထုနဲ့အဆွေရမှာခေါင်းခဲရတာကြောင့်တောင်းပန်လိုက်ပါတယ်။causing a headache and it was a big headache for the state department. ဒီလိုကိစ္စမျိုးဖြစ်တဲ့အခါအမေရိကန်နိုင်ငံကြားရေးဌာနအတွက်တော့တကယ့်ကိုကောင်းခဲ့ရတဲ့ကိစ္စကြီးပါပဲ။ဒါကြောင့်အမေရိကန်လူထုအမေရိကန်အစိုးရတို့အပြင်မြောက်ကိုရီးယားလူထုနဲ့အစိုးရကိုလည်းကျွန်တော်တောင်းပန်ပါတယ်။ဒါကသူတို့အတွက်လည်းကောင်းခဲစရာကိစ္စပါပဲလို့ပြန်လွတ်လာပြီးတဲ့နောက်ဖောက်လီက AP သတင်းဌာနကနေတဆင့်တောင်းပန်စကားပြောတာပါ။မြောက်ကိုရီးယားကဖောက်လီကိုရုတ်တရက်ပြန်လွှတ်ပေးလိုက်တာမှဘယ်လိုအပြေးအယူလို့စစ်ဆက်တာမျိုးမှမရှိဘူးလို့အမေရိကန်နိုင်ငံကြားရေးဝန်ကြီးဂျွန်ကယ်ရီကပြောပါတယ်။သူကိုမြောက်ကိုရီးယားက6လနီးပါးဖမ်းထားပြီးတဲ့နောက်ပြန်လွှတ်ပေးလိုက်တာပါ။မြောက်ကိုရီးယားမှာပဲဖမ်းဆီးတရားဆွဲပြီးထောင်ချခံထားရတဲ့တခြားအမေရိကန်နိုင်ငံသား2ယောက်ကတော့အခုချိန်ထိအဖမ်းခံထားရဆဲပါ။အဲဒီလူ2ယောက်အတွက်အမေရိကန်ပြည်ထောင်စုကစိုးရိမ်နေတော့မယ်လို့နိုင်ငံရေးဌာနပြောခွင့်ရမရီဟော့ဖ်ကပြောပါတယ်။ဝါယိုပြည်နယ်မိုင်ယာမီစ်ဘတ်မြို့ကအသက်56နှစ်အရွယ်ဖောက်လီဟာမြောက်ကိုရီးယားမြောက်ပိုင်းချုံချင်းစိတ်ကမ်းမြို့ကနိုင်ငံလက်တစ်ခုမှာတမ်မာကျန်းစာအုပ်တို့ကိုထားခဲ့တယ်ဆိုတဲ့စွဲချက်နဲ့တရားရုံးတင်စစ်ဆေးခံရဖို့စောင့်ဆိုင်းနေရတာပါ။သူဟာမြောက်ကိုရီးယားနိုင်ငံစီခရစ်ယာန်ဘုရားကျောင်းနဲ့ဆက်ဆက်တဲ့ခီးစဉ်နဲ့တွားတာမဟုတ်ဘူးလို့သူ့မိသားစုကပြောပါတယ်။ Ebola virus ကူးစက်ပြန့်နှံ့မှုကိုထိန်းချုပ်ဖို့လိုက်နာကျင့်သုံးရမယ့်အချက်တွေကိုမှန်မှန်ကန်ကန်လိုက်နာလှုပ်ဆောင်မယ်ဆိုရင်အနောက်အာဖရိကမှာလူပေါင်း 4,500 ကျော်သေဆုံးရပြီးဖြစ်တဲ့ Ebola virus ကူးစက်ပြန့်နှံ့မှုကို၄လကနေ6လတွင်ထိန်းချုပ်နိုင်မယ်လို့နိုင်ငံတကာကြက်ချီနေတဲ့လာကျန်းညီများအဖွဲ့ချုပ်အကြီးအကဲကပြောလိုက်ပါတယ်။အီဘိုလာကူးစက်ခံထားရသူတွေကိုတိကျခွဲထားပြီးကုသမှုကောင်းကောင်းပေးမယ်။နောက်အီဘိုလာနဲ့သေဆုံးရသူတွေကိုလည်းရောဂါပြန့်ပွားမှုမဖြစ်အောင်အကာအကွယ်ကောင်းကောင်းနဲ့တကြိုးမယ်ဆိုရင်တော့ဒီချိန်ကာလအတွင်းမှာအီဘိုလာကိုထိန်းချုပ်နိုင်မယ်လို့ကျချင်းနေအဖွဲ့အကြီးကအဲဟော့အစိုင်ကဒီကနေ့တရုတ်နိုင်ငံမှာသတင်းတော်တွေကိုပြောတာပါ။အီဘိုလာဗိုင်းရပ်စ်ပြန့်နှံ့ကူးစက်မှုနောက်ဆုံးအခြေအနေတွေနဲ့ WHO ကမ္ဘာ့ကျန်းမာရေးအဖွဲ့ကသတိပေးချက်ထုတ်ပြန်မလားဆိုတာတွေကိုဆွေးနွေးနေကြတဲ့ WHO ရဲ့အရေးပေါ်ကော်မတီအစည်းအဝေးကျင်းပနေချိန်တွင်ကျချင်းနေအဖွဲ့အကြီးကရဲ့အခုပြောဆိုချက်ထွက်လာတာပါ။ဒီဆွေးနွေးပွဲကတော့တရက်နှစ်ရက်ကြာမယ်လို့ခန့်မှန်းရပြီးအစည်းအဝေးပြီးမှာတော့ WHO ကဆွေးနွေးပွဲရလဒ်အသေးစိတ်ကိုထုတ်ပြန်ပါမယ်။ Ebola ရောဂါကာကွယ်ရေးစံသက်ဆေးဝါးကိုဇန်နဝါရီလလောက်မှာအသုံးပြုနိုင်မယ်လို့ WHO ကအင်္ဂါနေ့မှာပြောထားပါဗျာခင်ဗျာ။ဟောင်ကောင်မှာနိုင်ငံရေးပြည်ပြောင်းလဲဖို့တောင်းဆိုနေသူတွေနဲ့အစိုးရတာဝန်ရှိသူတွေကြားနှစ်နာရီကြာဆွေးနွေးပွဲတွေဟာတိုးတက်မှုမရှိဘဲဆုံးသက်သွားတာကြောင့်ဆွေးနွေးပွဲဆက်လုပ်မလားဆိုတာကိုဆန္ဒပြကြောင်းသားတွေမေးခွန်းထုတ်စဉ်းစားနေပါတယ်။ရုံးမြင့်တန်ကြားကနေဓာတ်ရိုက်ထုတ်လွှင့်တဲ့ဆွေးနွေးပွဲတွေမှာဆန္ဒပြဝဲကိုစီစဉ်သူတွေအနေနဲ့နိုင်ငံရေးလွတ်လပ်ခွင့်ပိုပေးဖို့တောင်းဆိုပြီးသတင်းသုံးပတ်ကျော်ကြာအောင်ဘာကြောင့်ဆန္ဒပြရလဲဆိုတာကိုထုတ်ဖော်ပြောဆိုခွင့်ရစီပါတယ်။ကြောင်းသားတွေရဲ့တောင်းဆိုချက်ဟာဥပဒေအရလက်တွေ့မဖြစ်နိုင်ဘူးလို့တာဝန်ရှိသူတွေဘက်ကတုံ့ပြန်ပါတယ်။ဆန္ဒပြပွဲတွေဟာအကွဲအကွဲပြပြဖြစ်စီပြီးဆွေးနွေးပွဲတွေကိုအဟန့်ဒါဖြစ်စီတယ်လို့ဆိုပြီးတော့ဆန္ဒပြပွဲတွေရုံသိမ်းပေးဖို့ဆွေးနွေးပွဲအဖွဲ့မှာအစိုးရအဖွဲ့အတွင်းဝင်ချုပ် Carrie Lam ကတောင်းဆိုပါတယ်။ဒါပေမဲ့လည်းကျောင်းသားတွေကတော့
နိုင်ငံရေးပြည်ပြင်ပြောင်းလဲရေးဆိုင်ရာသူတို့ရဲ့တောင်းဆိုချက်တွေကိုမလိုက်လျော့ဘူးဆိုရင်စနပြပွဲတွေဆက်လုပ်သွားမယ်လို့ပြောထားပါတယ်။အင်္ဂါနေ့ဆွေးနွေးပွဲတွေကိုစနပြသူတွေရဲ့အဓိကတောင်းဆိုချက်တစ်ခုအတိုင်းတိုက်ရိုက်ထုတ်လွှင့်ပြီးစနပြတဲ့နေရာတွေမှာလည်းဇုံမင်တန်ကြားကနေပြသပါတယ်။စနပြပွဲတွေကဥပဒေနဲ့မကိုက်ညီဘူးလို့ဟောင်ကောင်နဲ့တရုတ်အာဏာပိုင်တွေကပြောထားပါတယ်။ဒါပေမဲ့မကြသေးခင်ရက်တွေအတွင်းနှိမ်နှင်းဖြိုခွဲတာတွေရှိပေမဲ့လည်းစနပြသူတွေကိုအများအပြားဆက်ပြီးခွင့်ပြုထားပါတယ်။ထိုင်းနိုင်ငံကောတောင်ကျွန်းလူသားမှုမှာဆွဆွဲခံထားရတဲ့မြန်မာရွှေ့ပြောင်းလူသမားနှစ်ဦးကသူတို့တတ်တယ်ဆိုပြီးထိုင်းရဲကိုဖြောင်းချက်ပေးထားတာကိုပြန်ရုပ်သိမ်းလိုက်ပါတယ်။ထိုင်းရှိနေများကောင်စီကရှိနေတွေအင်္ဂါနေ့ကသူတို့နဲ့တွားတွေ့ပြီးမေးမြန်းချိန်တွင်လူသမားနှစ်ဦးကအရင်ပေးထားတဲ့ဖြောင်းချက်ကိုတရားဝင်ပြန်ရုပ်သိမ်းလိုက်တာပါ။ရဲစခန်းမှာဖြောင်းချက်ပေးထားတာဟာရိုင်းနဲ့နှင်းမှန်းခံရလို့ပေးလိုက်ရတာဖြစ်ပြီးသူတို့ပြစ်မှုမကျူးလွန်ဘူးဆိုတာကိုမောင်စော်လင်းနဲ့မောင်ဝင်းစော်ထွန်းတို့ကခိုင်မာပြောတယ်လို့တွားတွေ့တာမှာပါတဲ့ထိုင်းရှိနေတူက VOA ကိုပြောပါတယ်။ထိုင်းရှင်တွေဟာအဓိကအစိုးရတပ်တွေအဖြစ်ရဲတွေကတင်ထားတဲ့မောင်မောင်နဲ့အဖမ်းခံထားရတဲ့လူသမားနှစ်ဦးရဲ့မိဘတွေနဲ့လည်းတွေ့ဆုံပြီးဒီမှုနဲ့ပတ်သက်လို့အထောက်အကူဖြစ်စေမယ့်မေးမြန်းစုံစမ်းတာတွေလုပ်ကြပါတယ်။ထိုင်းရဲတပ်ဖွဲ့ကစစ်ဆေးရယူထားတဲ့မျိုးရိုးဗီဇ DNA အထောက်အထားတွေဟာအခုဖမ်းခံထားရသူနှစ်ဦးရဲ့ DNA နဲ့ကိုက်တယ်မကိုက်ဘူးဆိုတာနဲ့ထိုင်းရဲကသူတို့ကိုတကယ်ပဲနှိပ်စက်ညှဉ်းပန်းပြီးစစ်ဆေးတာတွေရှိမရှိဆိုတာပြည်တွင်းရဲတပ်ဖွဲ့ကစုံစမ်းမယ့်အကြောင်းပြည်တွင်းသတင်းမီဒီယာတို့မှပြီးခဲ့တဲ့ရက်ပိုင်းကဖော်ပြကြပါတယ်။လူငယ်တို့ရဲ့မိဘတွေဟာလေဒီကနေ့မှာပဲထိုင်းနိုင်ငံစီရောက်သွားကြပြီဖြစ်ပြီးကောစမွေအချင်းထောင်မှာဖမ်းထားတဲ့သူတို့သားတွေကိုတွားတင်နိုင်ဖို့တနိုင်ငံတာဝန်ရှိသူတွေညှိနှိုင်းနေကြပါတယ်။အခုအဖမ်းခံထားရသူနှစ်ဦးကိုထိုင်းရဲကတရားခံရှာပြီးဖမ်းထားတယ်ဆိုတာမျိုးထိုင်းနိုင်ငံလူမှုကွန်ရက်တွေသတင်းမီဒီယာတွေမှာပြောဆိုရေးသားနေကြတယ်မလုပ်ကြဘူးထိုင်းဝန်ကြီးချုပ်ကသတိပေးပြောဆိုထားပါတယ်ခင်ဗျာ။ဖိလစ်ပိုင်နိုင်ငံမှာလင်ပြောင်းထားသူမျိုးသမီးတူအူကိုဒီလအစောပိုင်းကတပ်ဖြတ်မှုနဲ့တန်တရားရှိနေတဲ့ American Marine တပ်ဖွဲ့ဝင်တူအူကို American စစ်သည်မော့ဘော်ကနေရွှေ့ပြောင်းပစ်ဖို့လူလူကဖိအားပေးနေတဲ့ကြားကပဲမနီလာမြို့ကဖိလစ်ပိုင်စစ်ဌာနချုပ်စီရွှေ့ပြောင်းလိုက်ပါတယ်။ဒီကနေ့မှာသူ့ကိုရွှေ့ပြောင်းတဲ့အချိန်အထိ Marine တပ်သား Joseph Scott Pemberton ကို American ရဲတပ်သည်မော့ဘော်မှာထိန်းသိမ်းထားတာပါ။သူဟာအသက်26နှစ်အရွယ် Jennifer Lord ကိုဘာတစ်ခုမှတွေ့ပြီးတဲ့နောက်တပ်ပစ်ခဲ့တယ်လို့စွပ်စွဲခံထားရပါတယ်။စုံစမ်းစစ်ဆေးမှုကိုဆက်လုပ်နေတာနဲ့အမျှမနီလာမြို့တော်မှာချုံနောင်ထားမဲ့သူကိုအမေရိကန်နဲ့ဖိလစ်ပိုင်တပ်ဖွဲ့ဝင်တွေပူးတွဲဆောင်ကြကြမှာပါ။အင်္ဂါနေ့ကကြားနာပွဲမှာပမ်ဘယ်တင်မရှိတဲ့အတွက်သူ့ကိုတကယ်ပဲတရားဥပဒေအရစစ်ဆေးမလားဆိုတဲ့ပေါ်အသက်ခံရသူရဲ့မိသားစုဝင်တွေကစိုးရိမ်လာကြပါတယ်။ပမ်ဘယ်တင်နဲ့ Lord တို့ဟာအော်တိုဘားလ၁၀ရက်နေ့ကအိုလွန်ဂါဘိုစိတ်ကမ်းမြို့မှာရှိတဲ့ဟိုတယ်တစ်ခုထဲဝင်သွားကြတာတွေ့ရတယ်လို့မျက်မြင်တွေကပြောပါတယ်။ Lord ရဲ့အသက်မဲ့ခန္ဓာကိုနောက်ပိုင်းရေချိုးခန်းထဲမှာတွေ့ကြရပါတယ်။ပမ်ဘယ်တင်ဟာဖိလစ်ပိုင်စစ်ဖက်နဲ့တွဲပြီးစီးရီးလေ့ကျင့်နေတဲ့ကုန်းရီနှစ်သွယ်သွားတိုက်ခတ်ရေးရရင်ဒီစင်းပေါ်မှာလူသတ်မှုနဲ့ဆွဆွဲခံရခြင်းအထိတာဝန်ထမ်းဆောင်နေပါတယ်။ပြင်သစ်ထိုတော်ကြီးနယ်ကုမ္ပဏီအကြီးအကဲဒီသတင်းပတ်အစောပိုင်းကရုရှားနိုင်ငံမှာလေယာဉ်မတော်တဆဖြစ်ပြီးတည်ဆုံသွားတဲ့ကိစ္စကိုစုံစမ်းစစ်ဆေးတာမှာအကူအညီပေးဖို့အတွက်ပြင်သစ်လေကြောင်းသွားလာရေးဆိုင်ရာကြွမ်းကျင်သူတွေအင်္ဂါနေ့နှောင်းပိုင်းရုရှားနိုင်ငံစီရောက်သွားကြပါတယ်။အဲ့ဒီအဖွဲ့ထဲမှာလေကြောင်းပေးကင်းလုံခြုံရေးဆိုင်ရာတာဝန်ရှိသူတွေမတော်တဆဖြစ်တဲ့ပုဂ္ဂလိကလေယာဉ်ကိုထုတ်လုပ်တဲ့ကုမ္ပဏီနဲ့စီမံခန့်ခွဲတဲ့ကုမ္ပဏီကကိုယ်စားလှယ်တွေပါဝင်ပါတယ်။ထိုတော်ကြီးနဲ့ကုမ္ပဏီရဲ့အမှုဆောင်အရာရှိချုပ်ခရစ်စတော့ဖ်ဒိုမာဂျူရီလိုက်ပါသွားတဲ့ချက်လျင်ဟာမော်စကိုမြို့တော်ဗနူကိုဗိုလေစိတ်ကနေတနင်္လာနေ့ကပြန်တက်ဖို့လုပ်တဲ့အချိန်တွင်နှင်းရှင်းတဲ့ကားနဲ့တိုက်မိတာပါ။တိုက်မိပြီးတဲ့နောက်လေယာဉ်ဟာမီးလောင်ပြီးဒိုမာဂျူရီနဲ့အတူလေယာဉ်ဝန်ထမ်း၃ဦးလည်းသေဆုံးသွားပါတယ်။တိုက်မိတဲ့အချိန်မှာနှင်းရှင်းကမောင်းသူကရက်မူးနေတယ်လို့ရုရှားတာဝန်ရှိသူတွေကတန်ရားရှိပြီးအခင်းဖြစ်ရက်ကိုရာဇဝတ်ကြောင်းစုံစမ်းစစ်ဆေးနေပါတယ်။ပြင်သစ်ကရောက်သွားတဲ့အဖွဲ့ဟာရုရှားလီကြောင်းဆိုင်ရာကော်မတီနဲ့ဗိုလ်ဒူးနေမှာစပြီးတော့လက်တွဲလုပ်မယ်လို့ခန့်မှန်းထားပြီးလေရင်ပြန်သန်းမှုမှတ်တမ်းကိုစစ်ဆေးကြပါမယ်။သူမျက်နှာမှာအမွေးအမြင်တွေထူးလွန်းလာတဲ့အတွက်နှကမ်းမွေးကြီးလို့နောက်ပြောင်ခေါ်ကြတဲ့ဒိုမာဂျူရီဟာ2009ခုနှစ်မှာတူရော့ကော်မတီရဲ့အမှုဆောင်ရာရှိချုပ်စပစ်ပြီးနောက်3နှစ်ကြာမှကော်မတီရဲ့ဥက္ကဋ္ဌတာဝန်ကိုပါရယူပါတယ်။ကွန်ဂိုနိုင်ငံသားတပ်ဖွဲ့မရဲ့ဆရာဝန်တူဖြစ်တဲ့ဒန်နစ်မူကွေဂီကိုဥရောပလူ့တော်အမတ်တွေကဥရောပတပ်ရဲ့အမြင့်ဆုံးလူခွင့်ရေးဆုချီးမြှင့်လိုက်ပါတယ်။စစ်ပွဲအတွင်းမျိုးသမီးတွေပေါ်လေမင်းဆိုင်ရာအကြမ်းဖက်ကျူးလွန်တာတွေကိုစန့်ကျင်တဲ့လှုပ်ရှားမှုကိုလုပ်တဲ့အတွက်မူကွေဂီကိုဆခါရော့ဖ်လူခွင့်ရေးဆုချီးမြှင့်လိုက်တာပါ။အင်္ဂါနေ့အစည်းအဝေးအတွင်းဥရောပလူ့တော်အမတ်တွေအားလုံးကသူ့ကိုတင်ညာကြွတဲ့မဲပေးရွေးချယ်ပါတယ်။အသက်59နှစ်အရွယ်မူကွေဂီဟာကွန်ဂိုအရှေ့ပိုင်းဘူကာဗူရက်မှာ1998ခုနှစ်ကပန်စီစေယုံကိုတည်ထောင်ပြီးလေမင်းဆိုင်ရာအကြမ်းဖက်ခံရသူတွေအတွက်လှုံ့ဆော်ပေးနေပါတယ်။စကရော့ဆူချင်းမြင့်ခံရဘူးသူတွေထဲမှာနိုဘယ်ညဉ့်ဉာဉ်ရေးဆုရှင်တွေဖြစ်ကြတဲ့ဒေါ်ဆန်းဆူဂျီနဲ့နယ်ဆင်မန်ဒဲလာတို့လည်းပါဝင်ပါတယ်။မနစ်တုန်းကတော့ပါကစ္စတန်ကျောင်းသူလေမလလာယူဆပ်ဇိုင်ချင်းမြင့်ခံရပါတယ်။ဒီနေ့အတွက်နောက်ဆုံးအဆင့်စကားတင်ရွေးချယ်ခံရသူတွေထဲမှာယူကရိန်းနိုင်ငံကယူရိုမီဒန်ဆန္ဒပြသူတွေနဲ့တက်ကြွလှုပ်ရှားသူတွေလည်းပါဝင်ပါတယ်ခင်ဗျာ။ခုဆက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပါမယ်။
အမေရိကန်ယောဂထင်းချုပ်ရေးနဲ့ကာကွယ်ရေးဌာန CDC ကအီဘိုလာယောဂသည်တွေကိုပြုစုဆောင်ရှောက်နေကြတဲ့ကျန်းမာရေးလူသားတွေအတွက်တင်းကျပ်တဲ့လမ်းညွှန်ချက်တွေထုတ်ပြန်လိုက်ပါတယ်။ဒီလဇန်ပိုင်းတုန်းကတက်ဆက်စ်ပြည်နယ်ဒလစ်မြို့မှာအီဘိုလာဗိုင်းရပ်ကြောင့်သေဆုံးတဲ့မျိုးသားတူဦးထံကနေသူနာပြု2ဦးယောဂကူးစက်ခံရပြီးတဲ့နောက်တနင်္လာနေ့ကပဲစီကန်သစ်တွေပြန့်ထန်းလိုက်တာပါ။ VOA သတင်းတော့ကာရိုပီယာစံသတင်းပေးပို့ထားတာကိုကောင်လွင်ဦးကတင်ပြပါမယ်ခင်ဗျာ။အမေရိကန်ယောဂထင်းချုပ်ရေးနဲ့ကာကွယ်ရေးဌာန CDC ရဲ့လမ်းညွှန်ချက်အရမှာတော့အီဘိုလာယောဂသည်တွေကိုပြုစုနေသူတွေအကာအကွယ်ဝတ်စုံတွေဝေ့ရမယ့်ကိစ္စတွေကိုဦးစားပေးထားပါတယ်။လိုက်ဘီးရီးယားနိုင်ငံကအီဘိုလာဝေနာတဲ့သောမတ်စ်အရစ်ဒန်ကင်ကိုပြုစုခဲ့တဲ့သူနာပြုတယောက်အဆိုရင်လည်းလေဗင်းနေရာမှာလုံခြုံအောင်အကာအကွယ်မပေးနိုင်တာကိုတွေ့ခဲ့ရတာပါ။ဒါကြောင့်လဲစီးမြင်သစ်တွေကိုထုတ်ပြန်ရမှာဒီလိုအချက်တွေကိုထက်သွင်းခဲ့ရတဲ့အကြောင်း CDC ရဲ့ညွှန်ကြားရေးမှူးဒေါက်တာသောမတ်စ်ဖရိုက်တန်ကတယ်လီဖုန်းဆွေးနွေးခန်းမှာပြောဆိုသွားခဲ့ပါတယ်။ Bottom line is that the guidelines didn't work for that hospital.အနေဆုံးအဆင့်အနေနဲ့ကတော့လမ်းညွှန်ချက်တွေကဒီဆေးရုံမှာအလုပ်မဖြစ်ခဲ့ပါဘူး။ Dallas ကအဖြစ်အပျက်ကအီဘိုလာရောဂါကိုကင်တွယ်ရတာခက်ခဲတယ်ဆိုတာကိုပြနေပါတယ်။လမ်းညွှန်ချက်အစ်စ်မှာတော့အရေးပြားလုံးဝပေါ်မနေစေဖို့အကာအကွယ်ဝတ်စုံတွေကိုဝတ်တဲ့ချွတ်တဲ့အချိန်မှာလိုက်နာရမယ့်သင်တန်းတွေပေးဖို့တွေလည်းပါဝင်ပါတယ်။စနစ်တကျနဲ့မှန်မှန်ကန်ကန်ဖြစ်ဖို့ကျန်းမာရေးဝန်ထမ်းတိုင်းကိုတေချာလေ့ကျင့်ထားတဲ့ကျွမ်းကျင်သူတွေစောင့်ကြည့်ဖို့လည်းညွှန်ကြားထားတာပါ။ဂျော်ဂျီယာပြည်နယ်ကဆေးဘက်ဆိုင်ရာအထူးအရေးပေါ်အဖွဲ့ကတော့ပထမဆုံးအကြိမ်ဖြစ်တဲ့သင်တန်းတွေတက်နေကြပါပြီ။စီကန်တတီထဲမှာတော့လက်အိတ်တွေရေလုံဘုတ်ပနတ်တွေအထူးစီမံထားတဲ့မျက်နှာဖုံးသက်ရှူကိရိယာနဲ့တစ်ခါသုံးခေါင်းစွပ်တွေအသုံးပြုဖို့လည်းညွှန်ကြားထားပါတယ်။ Ebola virus ဟာလေထဲမှာပြန့်နှံ့ကူးစက်တာမျိုးမရှိပေမဲ့လည်းဆေးဝါးကုသပေးနေချိန်လူနာရဲ့ခန္ဓာကိုယ်ကအရေးတမျိုးမျိုးနဲ့ထိမိပြီးတော့ကူးစက်နိုင်ပါတယ်။ American Yoga ထင်းချိုရေးဌာနရဲ့လမ်းညွှန်ချက်အသေးဟာ Africa မှာ Ebola ဝေနာတွေကိုကုသပေးနေတဲ့နေစည်းမချဆရာဝန်များဖွဲ့ MSF ရဲ့စီးမြင်တော်တော်များနဲ့လည်းကိုက်ညီနေတာပါ MSF ဖွဲ့ကတော့ Ebola ရောဂါတွေကိုပြုစုဆောက်ရှောက်နေတဲ့သူတို့ရဲ့စေဝန်ထမ်းတွေကိုရောဂါကူးစက်မှုမရှိအောင်တင်းကျပ်တဲ့စီးမြင်တွေကိုထောက်ပြန်ထားတာလည်းဖြစ်ပါတယ်ခင်ဗျာတောင်ကိုရီးယားနိုင်ငံမှာအသက်21နှစ်ပြည့်ပြီးတဲ့ကျန်းမာတန်ဆွမ်းသူအမျိုးသားတိုင်းနှစ်နှစ်စစ်မှုမထမ်းမနေရအမိန့်ရှိပါတယ်စစ်မှုထမ်းရမယ့်အချိန်ကိုလူငယ်တိုင်းကဘဝရဲ့အရေးကြီးတဲ့အချိန်ကတစ်ခုဖြစ်သတ်မှတ်ထားကြတာပါဒါပေမဲ့လည်းမကြာခင်ကင်းလုံးကထွက်လာတဲ့တောင်ကိုရီးယားစစ်တပ်အတွင်းစစ်သားအချင်းချင်းအနိုင်ကျင့်ပိုကြတာတွေအကြမ်းဖက်တာတွေပိုများလာတယ်ဆိုတဲ့စစ်တမ်းတွေကြောင့်စိုးရိမ်ချက်တွေတိုးလာနေပါတယ်။ဒီလိုသတင်းတော့ Jason Strother သတင်းပေးပို့ထားတာကိုမောက်ခွန်ညိုကပြောပြပါမယ်ခင်ဗျာ။ Quad Bayan ဟိုတယောက်တော့အသက်21နှစ်ပြည့်သွားပါပြီ။ဒီတော့အမင်းနဲ့အဖွားကိုနှုတ်ဆက်ရင်းတောင်ကိုရီးယားစစ်သားတစ်အဖြစ်အမှုထမ်းရတော့မှာပါ။စစ်သားတွေရှိမှာပဲသူကအခုလိုပြောပြပါတယ်။It is extremely slow ရှာပြီးပြောပါတယ်ဒါပေမဲ့နည်းနည်းတော့စိုးရိမ်မိတယ်တောင်ကိုရီးယားစစ်တပ်ကစစ်သားအင်အား6သိန်းရှိတဲ့အရေအတွက်ကိုစက်ထိန်ထားပါတယ်ဒါဟာမြောက်ကိုရီးယားနဲ့မပြီးပြတ်သေးတဲ့စစ်ကထားခဲ့တဲ့အမွေးဆိုပေမဲ့လည်းသူ့တပ်ထဲမှာလည်းအရာရှိနဲ့လက်အောက်ငယ်သားတွေကြားအနိုင်ကျင့်ပူကြတဲ့အဖြစ်အပျက်တွေရှိပါတယ်စစ်တပ်အတွင်မတော်မတရားလုပ်မှုတွေတိုင်ကြားမှုတွေပိုပြီးတော့တိုးလာနေတယ်လို့မကြသေးခင်ကထွက်လာတဲ့အစီရင်ခံစာကပြောပါတယ်ပြီးခဲ့တဲ့ဂျွန်လအတွင်းကပဲတက်ချက်ကြီးတယောက်ကသူ့ကိုအနိုင်ကျင့်တဲ့သူကိုလက်စားချေတာဆိုပြီးပြစ်ခတ်ထွက်ပြေးခဲ့ပါတယ်။ဇူလိုင်လအတွင်းကလည်းတက်သားတစ်ယွန်ဆောင်ဂျူးဆိုသူတယောက်တခြားစစ်သားတွေကရိုက်တက်တာကိုခံခဲ့ရပါတယ်။ဒီသေဆုံးမှုကိုစစ်ခုံရုံးကစစ်ဆေးနေပြီးစစ်သား6ယောက်ကိုတရားစွဲထားပါတယ်။မကြခင်မှာအမှုကိုစီရင်ချက်ချမယ်လို့ညွှန်လင်းရပါတယ်။ရိုက်နှက်ခံရတဲ့သူကသူ့အနိုင်ကျင့်ခံရတာတွေကိုဘယ်တော့ကမှထုတ်မပြောခဲ့ဘူးလို့အစိုးရရှင်တွေကပြောပါတယ်။သေဆုံးသူယွန်းညံမိခင်ကတော့သူ့သားကိုခေါင်းငုံမခံတဲ့သူဖြစ်စေခြင်းခဲ့တယ်လို့ယင်ဖွင့်ပါတယ်။ဟန်ဂျာလာဣပစရစ်တဲ့ဘာတွေဖြစ်ခဲ့တယ်တော့ကျွန်မမသိပါဘူး။ကျမသားတေးသွားပြီလို့စစ်တပ်ကအကြောင်းကြတော့ကျမမယုံခဲ့ဘူးသူ့အလောင်းမှာအညိုမဲတွေနဲ့ကိုယ်တိုင်မြင်လိုက်ရတဲ့အချိန်ကျတော့မှကျမယုံရတော့တယ်စစ်တပ်လူခွင့်ရေးဖွဲ့ကလီထွင်မှုန်းကတော့ယွန်းတေဆုံးခဲ့ရမှုရဲ့နောက်ွယ်ကအကြမ်းဖက်မှုတွေကိုဖော်ထုတ်ခဲ့ပါတယ်ဒီလိုစနစ်တကျအနိုင်ကျင့်မှုတွေရပ်သွားအောင်ကိုရီးယားစစ်တပ်အနေနဲ့ပြုပြင်ပြောင်းလဲရေးတွေလုပ်တင်ပြီလို့လည်းပြောပါတယ်ဟန်နာရဲ့ခေကြီးကတည်းကအကြမ်းဖက်မှုကျူးလွန်တဲ့စစ်သားတွေကိုပြင်းပြင်းထန်ထန်အရေးယူတာတွေလုပ်တင်ပါတယ်ဒါမှလည်းနောက်မဖြစ်အောင်ဟန်တားနိုင်ပါတောင်ကိုရီးယားမျိုးသားကာကွယ်ရေးဝန်ကြီးဌာနကတော့တွစ်ဆုံမင်းမြန်းမှုတောင်းဆိုတာကိုလက်မခံပါဘူး။ဒါပေမဲ့လည်းတပ်အရာရှိတွေကတော့တပ်တွင်းမှာဒီလိုအကြမ်းဖက်မှုမျိုးကိုလုံးဝခွင့်မပြုဘူးလို့လူသိရှင်ကြားပြောဆိုနေတာပါ။မတရားအနိုင်ကျင့်ခံရတဲ့စစ်သားတွေကိုလည်းငြိမ်းခံမနေကြဖို့တိုက်တွန်းနေပါတယ်။အခုတပ်ထဲဝင်ရတော့မယ့်ကိုရီးယားတပ်သားတဲ့ဂျင်ချီဆွန်းဆိုရင်လည်းဒီလိုအကြမ်းဖက်အနိုင်ကျင့်တဲ့သတင်းတွေသူ့အတွေ့ကိုလွှမ်းမိုးနေတယ်လို့ပြောပါတယ်။သူ့ဖွားကတော့စစ်တပ်နန်တက်တော်မဲ့မျိုးကိုမစိုးရင်ဖို့နားချနေပါတယ်။တကယ်လို့မတရားအနိုင်ကျင့်တာတွေရှိခဲ့မယ်ဆိုရင်လည်းငြိမ်ပြီးဘာမှမပြောဘဲငုံခံမနေဖို့မှာကြားနေပါတယ်ရှင်။
နောက်ဆုံးရကဘာနဲ့မြန်မာသတင်းတွေသတင်းဆောင်ပါသုံးသက်ချက်နဲ့ဘူတုဒရပွဲခန္ဓာဆောင်ကို VOA မြန်မာပိုင်းရေဒီယိုအစီအစဉ်တွေမှာလည်းနားဆင်နိုင်ပါတယ်။မနေ့ပိုင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်မနေ့6နာရီကနေ9နာရီညနေအစောပိုင်းအစီအစဉ်တွေကိုညနေ6နာရီခွဲကနေ9နာရီညပိုင်းအစီအစဉ်တွေကိုည9နာရီကနေ10နာရီအထိနားဆင်ကြရမှာပါ။မနေ့7နာရီနဲ့ညပိုင်း10နာရီမှာလည်းအချိန်စီပြန်လည်ထုတ်လွှင့်ပေးနေပါတယ်။အစီအစဉ်အသေးစိတ်စရာမှာတော့အချိန်နဲ့အတန်လွှင့်မီတာတိုင်းတွေကိုဖော်ပြထားပါတယ်ခင်ဗျာ။ကမ္ဘာရေနံဈေးနှုန်းတွေထိုးကျနေပြီးဒီလိုဈေးကျနေတာဟာအ ਨੇ အဆုံတစ်နှစ်ထက်ပိုပြီးကျနိုင်တယ်လို့ကမ္ဘာဗန်ရဲ့လိလံမှုစစ်တမ်းအသစ်တစ်ခုကသုံးသပ်ပါတယ်ဒီလိုဈေးကျတဲ့အတွက်ကုန်ကျစရိတ်နည်းသွားပြီးစီးပွားရေးတိုးတက်မှုအထောက်အကူဖြစ်နိုင်ပါတယ်ဒါပေမဲ့လည်းတခြားအရေးကြီးတဲ့စွမ်းအင်ကဏ္ဍတွေမှာရင်းနှီးမြှုပ်နှံမှုနည်းသွားပြီးနိုင်ငံရေးပတိညိမှုတွေတိုးလာနိုင်တယ်လို့လိလံသူတို့ကသုံးသပ်ပါတယ်ဂျင်မရန်ဒယ်သတင်းပေးပို့ထားတာကိုကိုငင်းချန်းကပြောပြပါမယ်ခင်ဗျာရေနံပို့ထုတ်နိုင်တဲ့နည်းပညာအသေးကြောင့် American ရေနံထုတ်လုပ်မှုတိုးတက်လာပြီးကမ္ဘာရေနံဈေးကွက်မှာရေနံတွေများနေတယ်လို့ Lesseler Tech တို့ကစီးပွားရေးနဲ့နိုင်ငံရေးလေ့လာသူ Edward Dzensky က Skype ကတဆင့်ပြောပါတယ် Transforming the world energy market and also playing a consequential ကမ္ဘာစွန့်ဈေးကွက်ကိုပြောင်းလဲစီပြီးတော့ပထဝီဝင်နိုင်ငံရေးကိုလည်းကျိုးသက်ရောက်စေပါတယ်အခုလိုရေနံထုတ်လုပ်မှုများနေတဲ့အချိန်မှာအာရှနဲ့ဥရောပကစီးပွားရေးတိုးတက်မှုနှေးကွေးနေတဲ့အတွက်စွန့်ရင်လိုအပ်မှု short ချတဲ့အချိန်နဲ့တိုက်ဆိုင်နေတာပါဒီတိုက်ဆိုင်မှုကရေနံဈေးကိုကျစေပါတယ်ဓာတ်ဆီဈေးကျပြီးအစားအသောက်နဲ့အခြားဝင်ဆောင်မှုတွေကိုပိုဝင်နိုင်တဲ့အတွက်နိုင်ငံတော်တော်များများရဲ့စီးပွားရေးကိုတိုးတက်စေပါတယ်ဒါပေမဲ့ဈေးကျနေတဲ့အတွက်ရေနံတင်ပို့တဲ့နိုင်ငံတွေဖြစ်တဲ့ Saudi Arabia, Iran နဲ့ Russia လိုနိုင်ငံတွေရဲ့စီးပွားရေးနဲ့နိုင်ငံရေးအင်အားကိုတော့အားနည်းစေပါတယ် Ukraine ရေးမှာပါဝင်ပတ်သက်တဲ့ Russia ဟာစီးပွားရေးပိတ်ဆို့မှုတွေကိုခံနေရပြီးဖြစ်ပါတယ် Russia သမ္မတ Vladimir Putin အတွက်အာဏာကိုဆက်လက်ဆုပ်ကိုင်ထားဖို့ခက်ခဲမယ်လို့ Strategic Energy and Economic Research ကလေ့လာသူ Michael Lynch က Skype ကတဆင့်ပြောပါတယ် longer term I think the ဒီမှာတော့စီးပွားရေးပိတ်ဆို့မှုနဲ့ရေနံဈေးကျလာတွေကသူ့ကိုဖိအားတွေတိုးစေမှာပါရေနံထုတ်လုပ်မှုတိုးလာရတဲ့အကြောင်းက fracking လို့ခေါ်တဲ့ကုန်ကျစရိတ်မြင့်တဲ့နည်းပညာကိုသုံးထားပြီးအခြားနည်းနဲ့တူးလို့မရတဲ့ရေနံတွေကိုထုတ်နိုင်လို့ပါအဲ့ဒီနည်းနဲ့ထုတ်ရင်ရေနံတစ်စီကိုဒေါ်လာ90ကနေ80အထိကုန်ကျပါတယ်အခုလိုရေနံဈေးကျပြီးကုန်ကျစရိတ်များနေရင်အဲ့ဒီနည်းလမ်းကမမြတ်နိုင်ပါဘူးလို့ Standard & Poor's ကလေ့လာသူ Peter Rippy ကပြောပါတယ်The US production could start to fall. ကုန်ကျစရိတ်မကာမီတဲ့အထိရေနံဈေးကျရင်အမေရိကန်ရေနံထုတ်လုပ်မှုကျသွားနိုင်ပြီးရေနံဆက်တူးတော့မှာမဟုတ်ပါဘူး။အခုလိုရေနံဈေးကျနေမယ်ဆိုရင်အခြားပြည်ဖြိုးမြဲစွမ်းအင်ကဏ္ဍမှာရင်းနှီးမြှုပ်နှံမှုငွေကြေးရှာရခတ်သွားနိုင်ပါတယ်။တချို့တွေကဓာတ်ဆီဈေးတက်တာတဲ့ခေတ်ကိုရောက်နေတာဖြစ်နိုင်တယ်လို့တချို့တွေကတော့ကမ္ဘာစီးပွားရေးနဲ့ငွေကြေးဈေးကွက်အပြောင်းအလဲတွေကြောင့်ရေနံဈေးအတက်အကျကျန်းမယ်လို့ခန့်မှန်းထားပါတယ်ခင်ဗျာ။ကားမောင်းနေဖုံးပြောတာအန်ဒရီများတယ်ဆိုတာကိုလူတိုင်းကလက်ခံပါတယ်။အမေရိကန်ပြည်ထောင်စုမှာ3နှစ်ကြာလုပ်တဲ့စစ်တမ်းအရဆဲလ်ဖုန်းနဲ့ဆက်နွယ်ပြီးလူပေါင်း180လောက်တည်ဆုံထားရတယ်ဆိုတာကိုတွေ့ရပါတယ်။အခုတော့ဘေးမှာပါလာတဲ့လူကလည်းလူရင်ပေါင်းအနေနဲ့ကာမောင်ရင်ဆဲလ်ဖုန်းနဲ့စကားပြောလို့မရနိုင်မဲ့ application တစ်ခုကိုနယူးဂျာဆီပြည်နယ်ဟိုဘိုကန်မြို့စတီဗင်စ်နီးပညာကျောင်းကျောင်းသားတွေကတီထွင်လိုက်ကြပါပြီ။ဒီအကြောင်း view သတင်းတော့ George Bootis သတင်းပေးပို့ထားတာကိုကိုဇော်ဝင်းလိုင်ကတင်ပြပါမယ်ခင်ဗျာ။အမေရိကန်နိုင်ငံအတွင်းကရင်တိုက်မှု၄ပုံတစ်ပုံဟာဆဲလ်ဖုန်းနဲ့ဆက်နွယ်ပြီးဖြစ်တာလို့အမျိုးသားဘေးကင်းလုံခြုံရေးကောင်စီကပြောပါရတယ်။ဒါပေမဲ့ဖုန်းတံမြည်လာပြီးဆိုတာနဲ့ကားမောင်းနေတဲ့သူဘသူပဲဖြစ်ဖြစ်ဖုန်းကိုမကင်မဲ့မနေနိုင်ကြပါဘူး။ကားမောင်းသူအနေနဲ့ရင်မောင်းနေစဉ်အတွင်းဖုန်းပြောတာစာရိုက်ပို့တာတွေလုပ်လို့မရနိုင်တဲ့ application တစ်ခုကို Stevens နည်းပညာကျောင်းက engineer တွေကတီထွင်လိုက်ကြပြီးဖြစ်ပါတယ်။ဒီ application အရဘေးမှာထိုင်လိုက်လာသူကတော့ဖုန်းကိုပုံမှန်အတိုင်းအသုံးပြုခွင့်ရှိမှာဖြစ်ပါတယ်။ဒီ application ကိုအသုံးပြုဖို့အတွက်ကားရဲ့ဆက်ပိုင်းဆိုင်ရာတွေမှာအပိုပစ္စည်းထည့်စရာမလိုဘူးလို့ဒီစီမံချက်ကိုဥဆောင်လုပ်ကိုင်နေတဲ့တွဲဘက်ပမောက်ခရင်ရင်ချမ်းကပြောပါတယ် that when this incoming call or the driver wants to do the texting basically အဖြစ်တော့ဖုန်းဝင်လာပြီးဒါမှမဟုတ်ကားမောင်းနေသူအနေနဲ့စာရိုက်ပို့ချင်တယ်ဆိုရင်ဖုန်းကနေအထူးစီစဉ်ထားတဲ့အတန်းထွက်လာမယ်အဲ့ဒီအတန်းကိုကားမှာရှိတဲ့အတန်းဖမ်းဆက်ကနေဖမ်းယူထားပြီးကားစပီကာကနေပြန်ဖွင့်ပြတာပဲဖြစ်ပါတယ်အထူးစီစဉ်ထားတဲ့အဲ့ဒီအတန်ကတော့လူတွေကြားနိုင်တဲ့ပုံမှန်အတန်နဲ့ပိုကျယ်ပြီးဖုန်းမှာပါတဲ့အတန်ဖမ်းဆက်ကနေဖမ်းယူထားတာဖြစ်ပါတယ်။ကားထဲမှာရှိနေတဲ့အချိန်ကားရဲ့စပီကာနှစ်ခုအကြားကအကွာအဝေးနဲ့တယ်လီဖုန်းရှိနေတဲ့နေရာကိုတွက်ချက်ပေးတာဖြစ်ပါတယ်။ဖုန်းကရေမောင်းဘက်မှာရှိနေရင်ဝင်လာတဲ့ဖုန်းကို voice mail လို့ခေါ်တဲ့အတန်သွင်းဆက်ထဲတိုက်ရိုက်ပို့ပေးလိုက်တာ။ SMS စာဝင်လာလို့ရှိရင်လည်းအဲ့ဒီစာကိုကြည့်လို့မရအောင်အချိန်ဆွဲထားပေးတာလုပ်တဲ့အတွက်ရေမောင်းအနေနဲ့ကားမောင်းနေတော့ဖုန်းလုံးဝအသုံးပြုခွင့်မရတော့သလိုဖြစ်သွားပါတယ်။ပထမ version မှာကားစပီကာကိုဖွင့်ထားဖို့လိုပေမဲ့နောက်ပိုင်းထုတ်မဲ့ version အစ်စ်တွေမှာတော့ speaker အပေါ်မီခရိုအားထားစရာမလိုအောင်လုပ်ဆောင်သွားမယ်လို့ရင်ရင်ချမ်းကပြောပါတယ်။ sensors
on a smartphone. Passenger ဖက်မှာရှိနေသလားဆိုတာပြနိုင်အောင်ကားမှာရှိတဲ့ gyroscope အိမ်မြောင်းတွေအပါအဝင် smartphone တွေရဲ့ sensor ကိုကျမတို့ကအကျိုးရှိရှိအသုံးချတာဖြစ်ပါတယ်။ Steven စနီးပညာကျောင်းကပါရဂူဘွဲအတွက်ပြင်ဆင်နေကြတဲ့ကျောင်းသားတွေနဲ့ Rogers တက္ကသိုလ်ကကျောင်းသားတွေပူးတွဲတီထွင်တဲ့ဒီ application အသစ်ကိုလမ်းနေပေါ်မှာအောင်မြင်စွာဆန်းသတ်နိုင်ခဲ့ပြီးဖြစ်တယ်လို့တော့ဘက်ပါမောက်ခရင်ရင်ချမ်းကပြောပါတယ်။အမေရိကန်နိုင်ငံက cell phone company ကြီးနှစ်ခုဖြစ်တဲ့ Verizon နဲ့ AT&T တို့ကလည်းဒီ application တွေကိုသူတို့ဖုန်းတွေမှာထည့်သုံးဖို့စိတ်ဝင်စားကြောင်းပြောဆိုထားကြပါတယ်ခင်ဗျာ။ဂျပန်နိုင်ငံဒူဂျွန်မြို့တော်မှာမကြာခင်ဂျပန်ကပဲကျင်းပတဲ့နည်းပညာထုတ်ကုန်ပြပွဲတစ်ခုအတွင်းနောက်ဆုံးမနည်းပညာနဲ့ဖန်တီးထားတဲ့ smart မျက်မှန်တွေကိုလူကြိုက်များသလိုကောက်ရိုက်တာပူကောင်းစေမယ့် application တစ်ခုလည်းပါပါသေးတယ်။လူတွေနဲ့ပင်ပောင်ကစားနိုင်တဲ့စေယုတ်ကိုတော့ကြီးထက်ပိုပြီးအသုံးချနိုင်မှုမျှော်မှန်းထားကြပါတယ်။ AB သတင်းဆောင်မကိုမအေးတန်နာကျော်ကပြောပြပါမယ်ခင်ဗျာ။ဒီမျက်မှန်တွေကကမ္ဘာကြီးကိုနီလန်းအစ်စ်တစ်မျိုးနဲ့ချိန်မြင်စေနိုင်တာပါ။ Epson ကထုတ်လုပ်တဲ့ BD200 မျက်မှန်ဟာမျိုးဆက်သစ်မျက်မှန်တစ်ခုဖြစ်ပြီးတော့ဖျော်ဖြေရေးကုန်ထုတ်လုပ်ငန်းနဲ့ဆေးသိပ်ပံလုပ်ငန်းတွေအတွက်လုံးဝအသစ်ဖြစ်သွားစေမယ်လို့ထုတ်လုပ်သူတွေကပြောပါတယ်။တကယ်မျိုးတော့မှကျင်းပတဲ့ဒီနှစ်စီရတဲ့နေပညာပစ္စည်းပြပွဲမှာအဲ့ဒီမျက်မှန်တွေကိုအထူးစိတ်ဝင်စားကြပါလိမ့်။ကိုယ့်ရဲ့မြင်ကွင်းကိုမှန်တစ်ဖက်ချင်းစီပေါ်မှာမြင်လို့ရအောင်လုပ်ထားတာပါ။ BT200 ကမြင်ကွင်းအရွယ်အစားကိုနှစ်ဆချက်ပေးပြီးတော့လက်လီစင်းအမေရိကန်ဒေါ်လာ900လောက်ရှိပါတယ်။ဇွန်လကလေးကဒီမျက်မှန်ကိုရောင်းလာတာအတော်ရောင်းရပြီလို့ Epson ရဲ့လူလူဆက်ဆံရေးမန်နေဂျာအစာယူကီအီဇူမီကပြောပါတယ်။最新のテクノロジーを Well use it Epson ဆိုတဲ့ဆောင်းပုဒ်ကိုကျွန်တော်ကြီးညာနေပြီးတော့ကျွန်တော်ရဲ့နောက်ဆုံးပေါ်နည်းပညာတွေကိုသုံးထားတဲ့တက်လို့ရတဲ့ပစ္စည်းတွေကိုပြနေတာပါဒီမျက်မှန်တွေကိုတက်လိုက်တာနဲ့မှန်ထဲမှာထည့်ထားတဲ့ဖန်သားပြင်ကိုမြင်ရပါမယ်အဲ့ဒါကိုသုံးပြီးရုပ်ပုံပစ္စည်းအမျိုးမျိုးကိုကောင်းကောင်းကြည့်နိုင် application တွေကိုအသုံးပြုနိုင်ပါတယ်ကြီးမြင်ပုံနီလန်းအစ်စ်တစ်ခုကိုပြထားတဲ့နောက်ထပ်ကုမ္ပဏီတစ်ခုကတော့ Toshiba ပါ Toshiba မျက်မှန်မှာမှန်နာတက်ထားတဲ့ projector လေးတစ်ခုပါပါတယ်ကြည့်လိုက်တဲ့ပစ္စည်းကိုအဲ့ဒီ projector ကအမှန်ပေါ်ကိုထိုးပြပြီးတော့တကယ်အစ်စ်ကိုမြင်နေရသလိုလုပ်ပေးပါတယ်။နောက်ပစ္စည်းတစ်ခုကတော့ခေါင်းရိုက်တာကိုပိုကောင်းစေနိုင်တဲ့ပစ္စည်းပါ။ M tracer လို့ခေါ်တဲ့အဲ့ဒီပစ္စည်းမှာရွေးရှားမှုကိုတိုင်းတဲ့ sensor တစ်ခုနဲ့အရှင်ကိုတိုင်းတဲ့ sensor တစ်ခုပါပါတယ်။အဲ့ဒါကိုခေါက်တံမှာတက်ထားမယ်ဆိုရင်လွှဲပြီးတော့ရိုက်လိုက်တာနဲ့ပတ်သက်တဲ့အချက်လက်တွေကိုပေးပါတယ်။ Wristable GPS လို့ခေါ်တဲ့ smart လက်ပတ်နာရီတွေကိုလည်း Epson ကကြော်ညာပါတယ်။တခါ pulse sensor ဆိုတဲ့ပစ္စည်းကတော့သွေးခုန်နှုန်းကိုတိုင်းတာပြီးပြီးတော့တနေ့တိုင်းရဲ့ခန္ဓာကိုယ်လှုပ်ရှားမှုကိုလိုက်ပြီးတော့မှတ်ထားနိုင်ပါတယ်။အချက်အလက်တွေကို mobile application ဒါမှမဟုတ် computer ထဲကိုပြန်ထည့်နိုင်ပါတယ်။ဒီပင်ပေါင်ကစားတဲ့ဆက်ရုပ်ကတော့ကိုယ့်အတွက်ပင်ပေါင်ကစားဖို့တူပါပဲ။ဒါပေမဲ့ဒီဆက်ရုပ်ကအနာဂတ်မှာပင်ပေါင်ကစားတာထက်ပိုပြီးတော့လုံနိုင်လာမယ်လို့ Omron Corporation ကတာကူယာဆူယာဂူချီကရှင်းပြပါတယ်။この卓球ロボットはですね、人の状態を長間ディ施術を施術年間あの頭にね、あと追いびてくくく漏たမျိုးที่ဖြစ်လာဖို့ကျွန်တော်တို့မျှော်မှန်းထားပါတယ်။ဒီလိုဖြစ်လာဖို့က施術အနေနဲ့သူ့နဲ့အတူတွဲလို့တဲ့လူသားရဲ့လိုအပ်ချက်ကိုနားလည်ပြီးတင့်လျော်သလိုပြုမှုလှုပ်ဆောင်ရမှာပါ။ဂျပန်ကနည်းပညာထုတ်ကုန်ပစ္စည်းပြပွဲမှာ施術တမျိုးမျိုးမပါလို့တော့မပြည့်စုံပါဘူး။ဒီချီလီရာအယုတ်လေးတွေဟာတစ်ခုနဲ့တစ်ခုမတိုက်မိစေဘဲနဲ့လက်ပတ်ရွေးရှားနိုင်ကြပါတယ်။မူရာတာကုမ္ပဏီကဒီထွင်တဲ့အဲဒီဆက်ရုပ်လေးတွေမှာဗက်မြစေတဲ့ရှောင်ရှားနိုင်တဲ့ဟန်ချက်ညီစေတဲ့နောက်ဆုံးပေါ်ဆက်ရုပ်နည်းပညာတွေသုံးထားပါပါရှင်။ဂျီရီရှာဆာယေးဆရာကြီးဆာအာသာကိုနန်ဒွိုက်ဖန်တီးခဲ့တဲ့ကမ္ဘာကျော်စုံတော်ကြီးရှာလော့ခ်ဟ ோம் စ်အကြောင်းမှတ်စုတွေနဲ့အတူ19ရာစုကရုပ်ရှင်ပြကွက်ပိုစတာတွေနဲ့မှုကင်းစုံစမ်းရမှာသုံးတဲ့ပစ္စည်းတွေကိုဒီနိုင်ငံလန်ဒန်မြို့မှာ Sherlock Holmes 260အဖြစ်ပြပွဲပြနေပါတယ်ဒီပြပွဲအကြောင်း EP သတင်းဆောင်မကိုကိုညောင်ဝင်းအောင်ကတင်ပြပါမယ်ခင်ဗျာမြန်မာပြည်သက်တီကြားမှာစုံတော်ကြီးဦးစံရှားအဖြစ်လူသိများတဲ့ Sherlock Holmes ပြပွဲကိုနှစ်ပေါင်း60ကျော်မှာပထမဆုံးအကြိမ်ဖြစ်လန်ဒန်ပြတိုက်ကကျင်းပခဲ့ပါတယ်စုံတော်ကြီး Sherlock Holmes နေထိုင်ခဲ့တယ်လို့ဝတ္ထုထဲမှာဖန်တီးထားတဲ့အမှတ် 221 B Baker Lane ဟာလေလန်ဒန်မြို့ကိုလာကြတဲ့ကဘာလက်ခီးသွားတွေအတွက်အခုချိန်ထိစိတ်ဝင်စားစရာဖြစ်နေသေးပါလန်ဒန်ပြပွဲမှာတော့ရုပ်ရှင်ပြကွက်တွေပိုစတာတွေ Sherlock's Home လက်ထက်19ရာစုအဝတ်အစားတွေသဗင်တုမိတ်ကပ်စတာတွေအပါအဝင်မှုကင်းစစ်ဆေးရာမှာတုံးတဲ့ပစ္စည်းတွေစုံတော်ကြီး Sherlock Home ကိုဖန်တီးခဲ့တဲ့ဂျီရီရှာစာရေးဆရာ Arthur Conan Doyle ရဲ့မှတ်စုတွေနဲ့အတူပြသထားပြီး
ကဘာကျော်ဇက်ကောင်အဖြစ်ဘယ်လိုပဲပုံဖန်တီးခဲ့တယ်လဲဆိုတာကိုတဲလွန်စားပြဖို့ရည်ရွယ်တယ်လို့စီစဉ်သူတွေကပြောပါတယ်။နည်းနည်းတဲ့မှုကင်းတွေကိုထူးထူးခြားခြားစဉ်းစားတွေးခေါ်ပြီးဖော်ထုတ်လေ့ရှိတဲ့စုံတော့အဖြစ်ရှာလော့ခ်ဟ ோம் နဲ့အတူသူ့နဲ့တွဲဖက်ဒေါက်တာဝက်ဆင်တို့ကိုဝှထုထဲမှာဖန်တီးထားပေမဲ့လည်းစာရေးသူကိုယ်တိုင်ကတော့လန်ဒန်မှာတိတ်ပြီးနေလို့မရှိဘူးလို့လည်းကြွမ်းကျင်သူတွေကဆိုပါတယ်။1893ခုနှစ်ကဇလန်းထဲမှာတော့စာရေးဆရာကွန်နန်ဒရိုက်ကရှာလော့ခ်ဟ ோம் ကိုကြောက်တဲ့ကြတည်ဆုံးပြီလို့အဆုံးသတ်ဖို့ကြိုးစားခဲ့ဘူးပေမဲ့ပရိသတ်တွေဒေါသပုံထားခဲ့တာကြောင့်ဆယ်စုနှစ်လောက်အကြာမှာတော့တကြော့ပြန်အသက်သွင်းခဲ့ပါတယ်။လန်ဒန်ပြပွဲကိုတော့ရှာလော့ခ်ဟ ோம் ဘယ်တော့မှတက်ရှိထင်ရှားမရှိခဲ့သူဘယ်တော့မှလည်းမတင်မဲ့သူလို့အမိပေးထားတာပါ။1930ပြည့်နှစ်မှာကွယ်လွန်ခဲ့တဲ့စာရေးဆရာကွန်နန်ဒရိုက်ကိုယ်တိုင်လည်းစွန်တော်ကြီးရှာလော့ခ်ဟ ோம் ဒီလောက်အထိသက်တမ်းရှည်လိမ့်မယ်လို့မမျှော်လင့်ခဲ့ပါဘူးခင်ဗျာ။ဒီရင်မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်ကို Asia Set 7 ဂျိုတုကနေထုတ်လွှင့်နေတာပါ။ဖော်ပြပါဂျိုတုစလောက်အချက်လက်တွေအတိုင်းနေရာမရွေးဖမ်းယူကြည့်ရှုနိုင်ပါတယ်။အစီအစဉ်တွေကိုနေပိုင်းရောညပိုင်းမှာပါအချိန်ချင်းပြန်လည်ထုတ်လွှင့်ပေးနေပြီးဝေဖန်အကြံပေးမယ်ဆိုရင် burmese@voanews.com email ကိုပေးပို့နိုင်ပါတယ်။ VOA မြန်မာပိုင်းရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုရှုစားအားပေးကြဖို့ဖိတ်ခေါ်ပါတယ်ရှင်။ဒီနေ့ညနေအတွက်သတင်းကျဉ်းချုပ်ကိုပြန်ကြည့်မယ်ဆိုရင်အီရန်နိုင်ငံကယာဇီဒီလူနည်းစုတွေပေါ် IS အစ္စလာမ်စစ်သွေးကြွတွေရဲ့ကျူးလွန်မှုဟာလူမျိုးတုံးတပ်ဖြတ်ဖို့ကြိုးစားတဲ့ပြစ်မှုအထိမြောက်နိုင်တယ်လို့ကုလသမဂ္ဂတာဝန်ရှိသူတူကပြောလိုက်ပါတယ်။အစ္စလာမ်ဘာသာရေးဝန်မှုညင်းဆန်သူယာဇီဒီတွေကိုစစ်သွေးကြွတွေကတပ်ပစ်တဲ့အထောက်အထားတွေရှိတယ်လို့လူ့အခွင့်အရေးဆိုင်ရာကုလသမဂ္ဂလက်ထောက်အတွင်းမှူးချုပ် Ivan Samunovic ကအီရတ်ကနေပြန်လာပြီးတဲ့နောက်အင်ကာနီမှာပြောလိုက်တာပါ။မြောက်ကိုရီးယားကဖမ်းထားတဲ့အမေရိကန်နိုင်ငံသား Jeffrey Fowley ကိုရုတ်တရက်ပြန်လွှတ်ပေးလိုက်တာမှာဘယ်လိုအပေးယူလို့စိစက်တာမျိုးမှမရှိဘူးလို့အမေရိကန်နိုင်ငံသားရေးဝန်ကြီး John Kerry ကပြောပါတယ်။သူ့ကိုမြောက်ကိုရီးယားက6လနီးပါးဖမ်းထားပြီးတဲ့နောက်အင်္ဂါနေ့မှာပြန်လွှတ်ပေးလိုက်တာပါ။သူ့အတွက်အမေရိကန်လူထုနဲ့အဆိုးရွားမှာခေါင်းခဲရတာကြောင့်ပြန်လွှတ်ပြီးတဲ့နောက်မှာ Fowley ကတောင်းပန်စကားပြောပါတယ်။မြောက်ကိုရီးယားမှာပဲဖမ်းဆီးတရားစွဲပြီးထောင်ချခံထားရတဲ့တခြားအမေရိကန်နိုင်ငံသား2ယောက်ကတော့အခုချိန်ထိအဖမ်းခံထားရဆဲပါ။အီဘိုလာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုကိုထိန်းချုပ်ဖို့လိုက်နာကျင့်သုံးရမယ့်အချက်တွေကိုမှန်မှန်ကန်ကန်လိုက်နာလုံဆောင်မယ်ဆိုရင်နောက်အာဖရိကမှာလူပေါင်း4500ကျော်သေဆုံးရပြီးဖြစ်တဲ့အီဘိုလာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုကို၄လကနေ6လအတွင်းထိန်းချုပ်နိုင်မယ်လို့နိုင်ငံတကာကြက်ချီနေတဲ့လာဇန်နီများအဖွဲ့ချုပ်အကြီးအကဲကပြောလိုက်ပါတယ်။အီဘိုလာပြန့်နှံ့ကူးစက်မှုနောက်ဆုံးအခြေအနေတွေနဲ့ WHO ကမ္ဘာ့ကျန်းမာရေးအဖွဲ့ကသတိပေးချက်ထုတ်ပြန်မလားဆိုတာတွေကိုဆွေးနွေးနေကြတဲ့ WHO ရဲ့ရေးပေါ်ကော်မတီစီဝေးကျင်းပနေချိန်တွင်ကြက်ချီနေဖွဲ့အကြီးအကဲကအခုလိုပြောလိုက်တာပါ။ဟောင်ကောင်မှာနိုင်ငံရေးပြည်ပြင်ပြောင်းလဲဖို့တောင်းဆိုနေသူတွေနဲ့အစိုးရတာဝန်ရှိသူတွေကြားတနအီကြားဆွေးနွေးပွဲတွေဟာတွတ်တက်မှုမရှိဘဲအဆုံးသတ်သွားတာကြောင့်ဆွေးနွေးပွဲဆက်လုပ်မလားဆိုတာဆန္ဒပြကြောင်းသားတွေစဉ်းစားနေပါတယ်။ရုံးမြင့်တန်ကြားကနေတိုက်ရိုက်ထုတ်လွှင့်တဲ့ဆွေးနွေးပွဲတွေမှာဆန္ဒပြပွဲကိုစီစဉ်သူတွေအနေနဲ့နိုင်ငံရေးလွတ်လပ်ခွင့်ပို့ပေးဖို့တောင်းဆိုပြီးသတင်းသုံးပတ်ကျော်ကြာအောင်ဘာကြောင့်ဆန္ဒပြနေရလဲဆိုတာကိုထုတ်ဖော်ပြောဆိုခွင့်ရကြစီပါတယ်။ထိုင်းနိုင်ငံကော့တောင်ကျွန်းလူသတ်မှုမှာဆွဆွဲခံထားရတဲ့မြန်မာရွှေပြောင်းလူသမားနှုတ်ကသူတို့တတ်တယ်ဆိုပြီးအစောပိုင်းမှာထိုင်းရက်တက်ဖွဲ့ကိုဖြောင်းချက်ပေးထားတာကိုပြန်ပြီးတော့ရုပ်သိမ်းလိုက်ပါပြီ။ထိုင်းရှိနေများကောင်စီကရှိနေတွေအင်္ဂါနေ့ကသူတို့နဲ့တွားတွေ့ပြီးမေးမြန်းချိန်တွင်မှာလူသမားနှစ်ဦးကအရင်ဖြောင်းချက်ကိုတရားဝင်ပြန်ရုပ်သိမ်းလိုက်တာပါ။ရဲစခန်းမှာဖြောင်းချက်ပေးထားတာဟာရိုက်နှက်နှိမ်မှန်းခံရလို့ပြီးလိုက်ရတာဖြစ်ပြီးသူတို့ပြစ်မှုမကျူးလွန်ဘူးဆိုတာကိုဇော်လင်းနဲ့ဝင်းစော်ထွန်းတို့ကအခိုင်အမာပြောတယ်လို့သူတို့နဲ့တွားတွေ့ချိန်မှာပါတဲ့ထိုင်းရှိနေများကောင်စီရှိနေတူက VOE ကိုပြောပါတယ်ခင်ဗျာ။ဒီနေ့ညနေအတွက် VOE TV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲခင်ဗျာ။ကျွန်တော်တို့ VOE TV အစီအစဉ်တွေကိုနေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်တစ်ခုတိုက်ရိုက်ထုတ်လွှင့်ပြီးနောက်နေ့အစီအစဉ်တစ်မပြောင်းခင်ဒီအချိန်ချင်းထပ်မံထုတ်လွှင့်ပေးပါရစေ။ VOE TV သတင်းလောအစီအစဉ်ကိုကြည့်ရှုတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေပါစေခင်ဗျာ။